ပြည်ထောင်စုအလုံးမင်္ဂလာပါရှင်တခိတခါအစီအစဉ်ကနေပြီးတော့ပြည်လေးကျူစလိုက်ပါတယ်ဤသာရဲတခိတခါအစီအစဉ်ဆိုလို့ရှိရင်တစ်ချိန်ကထင်ရှားကြော်ကြားခဲ့တဲ့အမှုပညာရှင်တွေအကြောင်းအရာတွေကိုစူးစီးတင်ဆက်ပေးနေတဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါရဲ့ရှင်ဒီတစ်ပတ်ရဲ့တခိတခါအစီအစဉ်မှာတော့တစ်ချိန်ကမြမရုပ်ရှင်လောကမှာထင်ရှားကြော်ကြားခဲ့တဲ့ဒါရိုက်တာတဦးဖြစ်တဲ့ဒါရိုက်တာရှီတုံးမီအောင်ပဲဖြစ်ပါရဲ့ရှင်ငွေတစ်ထောင်တစ်ထောင်လောက်လိုချင်လို့ပါတို့တော့မှာစီးပွားပြည့်နေတာကြားလာပါပြီမောင်ရဲ့နံမဲသာကြည့်နေတာပါဘာမှမရှိပါဘူးတို့တော့မှာခရက်ဆင်ကြပြမနေနဲ့လက်ကောက်ပြကျဲသေးတယ်ငကတည်းအခုပြုတ်ငါတူရဲ့အတော်ဟာမဟုတ်ဆုံးမှာပါစီးပွားကလည်းပြည့်အဘူအရာကလည်းမရှိအတော်ကိုကတိလေးနိုင်ဖြစ်နေပါတယ်မောင်ရဲ့ဒီငွေတစ်ထောင်ထောင်ဘာမှရှိမလဲမောင်ရဲ့တို့တော့မှရှိတဲ့လက်ဝင်လက်သားလေးတွေဒါလေးတွေမှမရှိဒီတစ်သက်မှတော့လူစစ်ပြပါဦးမလားဒီလိုဆိုရင်ခက်တာပဲဗျာခင်ဗျာစီးပွားပြတ်တယ်ဆိုတာအမှန်မဲ့လားအဟုတ်ပါမောင်ရဲ့ဝင်ဝင်ကြလို့တေးရပါသည်အရာထဲလဲစုံစားကြည့်ပါမဟုတ်လို့ရှိအထောဆေးပြီးကိုနားဖြတ်လိုက်ပါမောင်ရဲ့ကျွန်တော်တို့စိတ်ရှုပ်လာပြီဆရာကြီးရဲ့ဒီလိုအလွတ်လွတ်လို့ဘာဖြစ်မှလဲဆရာကြီးရဲ့နေသားမကွာမင်းကလည်းပြန်လို့ကြည့်ဦးဒေါက်တာကကိစ္စများနေမှာเอาเลยจิ๋มดิโอจ่อเจนเรางวยโลโลดิโอลาจ้ะจม้ารู้ต้ามีเนี่ยวะซี้บัวเป้บีไอ้เจยาเจเนี่ยตีๆตันๆนี่ผู้คะเย็นเนี่ยอฉีตองผิดนี่บาดะกูจี้เยชื่อแต่เลวเลซากะเลเนี่ยฮ้าลุกนี่ย่าดาวะไม่ยอมเห็นตะไอ้ลุกอนาวินชาจี้วะซี้บัวเป้ลุกยู้ไม่ลุกโลตองผิดนี่ตะมุအကိုကြီးတို့ကလိုချင်နေဆိုရင်လည်းပြေးရမှာပါပဲကျမတို့ကံအမတန်ဆိုးနေပါတယ်အကိုကြီးရဲ့ဒါရိုက်တာရွှေတုံးပြောင်ကို1906ခုနှစ်ဖေဖော်ဝါရီလ18ရက်နေ့မှာဥဖိုးလာခေါ်ဥဖိုးရွှေလာနဲ့ဒေါ်လာကေတီတို့ကနေပြီးတော့ညောင်တုံးမြို့မှာမွေးဖွားခဲ့ပါတယ်မွေးခြင်းနှုတ်အနက်အကြီးဆုံးဖြစ်ပြီးတော့ငယ်နေမယ်ကတော့နေမျိုးချော်သူအောင်ဖြစ်ပါတယ်ငယ်စဉ်ကညောင်တုံးမြို့ high school ကျောင်းမှာပညာသင်ကြားခဲ့ပြီးတော့1928ခုနှစ်မှာတော့ဆယ်တန်းအောင်မြင်ခဲ့ပါတယ်။ညောင်တုံးမြို့ municipal ရုံးမှာစည်ရေးဝင်လုပ်ရင်းနဲ့1932ခုနှစ်ရောက်တဲ့အခါမှာတော့တကုံမဂဇင်းမှာကန်ထူးဝိထုကိုစတင်ပြီးတော့ရေးသားခဲ့ပါတယ်။ကျောင်းသားဘဝမှာဘူအောင်တင်ကိုရည်ညွှန်းပြီးရေးသားထားတဲ့ဒိုင်းရင်အာဇာနည်ဆိုတဲ့အင်္ဂလိပ်ကဗျာကိုရေးဆက်ပြီးတော့ဝင်ရောက်ရှင်ပိုင်ခဲ့တဲ့အခါမှာတော့ရှေ့တစိမ့်စုကိုရရှိခဲ့ပါတယ်။အဲ့ဒီနောက်မှာတော့တကုံမဂဇင်းနဲ့အဆက်အသွယ်ရပြီးတော့ညောင်တုံးမြို့ကနေပြီးတော့ရန်ကုန်မြို့ကိုပြောင်းရွှေ့လာခဲ့ပါတယ်။အဲ့နောက်မှာတော့တကုံမဂဇင်းမှာပဲရှေတုံးပြောင်ဆိုတဲ့ကလောက်အမည်နဲ့ရှေဟောင်းဝိထုတွေကိုစတင်ပြီးတော့ရေးသားခဲ့ပါတယ်။တကုံမဂဇင်းအက်ဒီတာအဖြစ်လုပ်ကိုင်နေတဲ့တကုံဦးလာဖေရဲ့လက်ထောက်အက်ဒီတာအဖြစ်လည်းလုပ်ကိုင်ခဲ့ပါတယ်။စစ်ပီးခေတ်ရောက်တဲ့အခါမှာတော့ပျောက်ကြားကိုဘူအောင်တင်ပြန်လာပြီးနဲ့စိုးပါနဲ့မီလုံချင်းဝိထုတွေကိုလည်းစတင်ပြီးတော့ရေးသားခဲ့ပါတယ်။1934-1935ခုနှစ်ရောက်တဲ့အခါမှာတော့ဗမာတရားအမည်ရှိရဲ့ကိုပိုင်စာအုပ်တိုက်ကိုဖွင့်လှစ်ခဲ့ပြီးတော့သုံးညောင်ချဲအမည်ရှိရဲ့ဝိထုကိုစတင်ပြီးတော့ထုတ်ဝေခဲ့ပါတယ်။အဲဒီနောက်မှာတော့ဗြိတိရှ်ဘာမာရုပ်ရှင်ညွန့်မြန်မာရုပ်ရှင်မှာဇန်ညွန့်ရေးဆရာအဖြစ်ဝင်ရောက်လုပ်ကိုင်ခဲ့ပြီးတော့ဒပုံသွေး၊ရီရီကုတို့၊ရွှေဖုံးတော်စတဲ့အတန်တိတ်စကားများနဲ့အပြိုစဉ်ချစ်ဆုံးသူစာဒေဝီမြတ်တာနဲ့ဂုံစတဲ့အတန်ထွက်စကားတွေအတွက်လဲဇန်ညွန့်တွေကိုရေးသားခဲ့ပါဗျ။1940-1941ခုနှစ်မှာတော့ဗြိတိရှ်ဘာမာရုပ်ရှင်အတွက်ခင်မောင်ရင်ဘာချစ်မေမေဝင်းတို့ပါဝင်တဲ့ဘူအောင်တင်အတန်ထွက်စကားကိုဒါရိုက်တာဖြစ်စတင်ပြီးတော့ရိုက်ကူးခဲ့တဲ့အခါမှာတော့အောင်မြင်ကျော်ကြားမှုတွေရရှိခဲ့ပါဗျ။အဲ့ဒီစကားကတော့မြမရုပ်ရှင်သမိုင်းမှာထင်ကြံခဲ့တဲ့စကားကောင်းတစ်ကားလေးဖြစ်ပါတယ်။
ထိုင်းတာရှိတုံးမြောင်ရိုက်ကူးခဲ့တဲ့စကားတွေထဲကမှာမလာယီစကားဆိုလို့ရှိရင်လဲမင်းသားကျော်ဝင်းကအကောင်းဆုံးအမျိုးသားတရုတ်ဆောင်အကယ်ဒမီရွှေစဉ်ရုပ်စုကိုပထမဆုံးအနေနဲ့ရရှိခဲ့ပြီးတော့ပွဲခါညောင်ရီစကားမှာဆိုလို့ရှိရင်လဲမင်းသမီးမေမင်းကရရှိခဲ့ပါတယ်နောက်ထပ်အတွေ့စကားမှာဆိုလို့ရှိရင်လဲမင်းသမီးတီတီကအကောင်းဆုံးအမျိုးသမီးတရုတ်ဆောင်အကယ်ဒမီရွှေစဉ်ရုပ်စုကိုရရှိခ
ဒီလိုအလွတ်လွတ်လုပ်ပြီးအကောင်းဆုံးထိုင်တာဆိုကိုရရှိခဲ့ပါတယ်အဲ့ဒီထောက်တာအောင်ကျော်ဦးဆိုတဲ့စကားဆိုလို့ရှိရင်လည်းအကောင်းဆုံးစကားဆိုကိုထပ်မံပြီးတော့ရရှိခဲ့ပါတယ် ထိုင်တာရွှေတုံးပြောင်ကထောင်996ခုနှစ်မတ်လ၁ရက်နေ့မှာကွယ်လွန်ခဲ့ပါတယ်သူကွယ်လွန်သွားတဲ့အခါမှာတော့ဇနီးဒေါ်ရင်မင်းနဲ့တားတယောက်ကြံ့ရင်ခဲ့ပါတယ်ဟုတ်တယ်ကွာဘယ်လိုလဲအခန်းထဲမှာလူမြင်မကောင်းသူမြင်မကောင်းဘူးမကြီးနဲ့မအနေမတတ်ရင်သူတို့ကမတရားပြောခါတဲ့နော်အော်မောင်ကလည်းတမျိုးပဲသူများကြီးကဘာပြောစရာရှိလဲဆန်နဲ့တားတွေကကြောက်မှမကြည့်လာ ညရီပစကမတရားပြောမင်းမဆိုထားနဲ့ရိတဲ့တဲ့ကြည့်တာတော့ပါရှစ်စိတ်ကွယ်အောင်ချမလိုက်နဲ့ဟုတ်နားမင်းမှာရိတ်တာကြီးခဏခဏသွားနေလို့တော့တာပါစကားများပြောမလားအောင်မင်းပါရှစ်စိတ်ကွယ်အောင်ချောက်လက်ဟိုမင်းမှာဒါကြီးချစ်ဆက်ကောင်းတယ်မောင်ပြောလိုက်တဲ့စကားများလည်းပြန်စဉ်းစားကြည့်ထားပါဦးအော်သူများတွေကိုဖယ်ထားအောင်မောင်အနေနဲ့တောင်ဒီလိုစကားမျိုးပြောဖို့မဆိုထားနဲ့အိမ်မက်တောင်မမက်အဖူမောင်ရဲ
ောင်းကိုအခန်းထဲမှာကိုပါလို့မနဲ့မကြီးလက်ပုံးလေးကြီးစကားပြောနေကြတာဘယ်အပြင်းလူကလာပြီးတော့မြင်နိုင်မလဲမောင်ရဲ့ပြည်သက်များအားလုံးပဲဣဇာဒီကတိတင်ဆက်ပေးခဲ့တာကတော့မြမရုပ်ရှင်လောကရဲ့ဒါရိုက်တာတဦးဖြစ်တဲ့ဒါရိုက်တာရွှေတုံးပြည်အောင်ရဲ့အကြောင်းကိုတင်ဆက်ပေးခဲ့ရပဲဖြစ်ပါတယ်။နောက်ထပ်လည်းတခိတခါရဲ့အစီအစဉ်မှာပြည်သက်ကြိုက်တဲ့ထပ်တူကြမဲ့ဘယ်လိုမျိုးအမှုပညာရှင်တွေရဲ့အကြောင်းအရာတွေကိုတင်ဆက်ပေးစီခြင်းလဲဆိုတာကိုတော့ဣဇာရဲ့ကွန်မန့်အောက်မှာရေးပေးခဲ့လို့ရပါတယ်။တခိတခါအစီအစဉ်နဲ့အတူတူပြန်လာခဲ့ပါမယ်ရှင်။